မေဦးကတိကျအဖြေမှမသိရတာနော်ဟိုဘက်ကဟိုចောင်းဘက်ကကိစ္စကလည်းဘာလောက်လိုက်တယ်ဆိုရဲဟာလည်းအတိအကျလည်းမသိရအောင်ဘာရဲဆိုတာအတိအကျမသိရအောင်ဒီကလေး Facebook ကနေရေးထားတာပဲမေဦးကြီးကသူရေးထားတဲ့ဟာကြတော့လေသူခံစားရဟာရေးထားတာဆိုတော့တိကျတဲ့အဖြေမရှိရခါကျဘာလောက်ပြီးလို့ပြရမလဲမသိဘူးဒါပေမဲ့ဟိုဘာလောက်ပြီးလို့ပြရမလဲမသိရဆိုပေမဲ့ဒီဟာနဲ့ပတ်သက်ပြီးတော့ပေါ့နော်ဘာလို့ဖြေရှားမယ်ဆိုတော့ခေါင်းထဲမှာစဉ်းစားထားတယ်နောက်တစ်ခါဒီလိုမျိုးမဖြစ်ရအောင်ဒီလိုမျိုးမဖြစ်ရလေအောင်တော့စီစဉ်ထားပါတယ်ဆူဆိုက်လုပ်တယ်ဆိုတာဒီကလေးမှမဟုတ်ပါဆူဆိုက်လုပ်တယ်ဆိုတာအဖြေရှာတော့လို့မရတော့လို့လောကကြီးမှာအရှုံးပေးသွားတာเนาะဟိုသူထွက်ပေါက်ရှာသွားတာပေါ့ဒါအဖြေမဟုတ်ဘူးထွက်ပေါက်လည်းမဟုတ်ဘူးလေအဲ့တော့မေတို့အားလုံးဘယ်လိုမျိုးလုပ်ရမလဲအဲ့ဒါကိုအဖြေရှာမှာဆိုတော့အခုဆိုကြည့်လေဒီကလေးဖြစ်သွားလို့ကလေးဘက်ကနေပြီးတော့ပြောနေရသူတွေလည်းရှိရဲအចောင်းဘက်ကပြောနေရသူတွေလည်းရှိရဲဆိုတော့အဲ့တော့အမြင်မျိုးစုံ क्वे တယ်အဲ့လိုမျိုးပြောနေမယ်အစားအဖြစ်တစ်ခုရှာပြီးတော့ဒါမျိုးမဖြစ်အောင်နောက်ခါဘယ်လိုမျိုးလုပ်ရမလဲဘာလို့ဆိုတော့ဒါမျိုးမဖြစ်အောင်မလုပ်ရတော့မှမင်းတို့သွားပြီးတော့သူ့ကိုတရားစွဲပြီးပါသူ့ကိုနင်းအောင်လုပ်ပေးပါလို့လေလုပ်လို့ရတဲ့အခြေအနေမဟုတ်ဘူးလုပ်လို့ရလေအောင်တော့ဒီလူတက်ကပြန်ရှင်လာမှာမဟုတ်ဘူးလေအဲ့တော့အားလုံးဒီပေါင်းဝိုင်းဝန်းပေါက်ပူပေါင်းပြီးတော့ဒီလိုမျိုးအဖြစ်ရှာမှာအော်ဒီကလေးဘာကြောင့်ဒီမျိုးလုပ်သွားတာလဲနောက်ကလေးအတူယူမမအောင်မလုပ်ဖြစ်အောင်လို့အခုဆိုကြည့်လေ၃လောက်ရှိနေပြီဆူဆိုက်လုပ်တယ်ဆိုတာဒါကောင်းတဲ့လက္ခဏာမှမဟုတ်တာเนาะဒီ LGBT ရဲ့မှာဒီမိမိရှာရဲ့မှာဒီတွန်ပိုင်းမှာဒီ၆မှာဆိုပြီးတော့ခေါင်းစီတွေကိုဖိထားလိုက်လူငယ်တယောက်အသက်ဆုံးရှုံးသွားတယ်เนาะဆူဆိုက်လုပ်သွားတယ်ဒါဆူဆိုက်လုပ်သွားရဲဆိုရဲအငယ်မှုတငယ်မှုတွေနဲ့မျိုးစုံကြောင့်ဖြစ်သွားတဲ့ကိစ္စတကူအဲ့တော့နောက်လူတွေမဖြစ်အောင်မျိုးလုပ်ပေးရမယ်ဆိုရဲအဖြစ်ကိုပဲရှာမှာအဲ့တော့မျိုးစုစီစဉ်ထားရဲဆိုတာအခုဥမာနိုင်ငံခြားမှာဆိုလို့ရှိရင်ကျမ်းမာရေးနဲ့ပတ်သက်လို့ဆွေးနွေးလို့ရတဲ့နေရာမျိုးတွေစိတ်တခွန်အားနဲ့ပတ်သက်လို့မိသားစုရေးအဆင်မပြေဘူးဆိုလို့ရှိရင်မိသားစုပြောလို့မရပြောလို့မရပြောလို့ရတဲ့နေရာမျိုးတော့ပြောလို့ရတဲ့ကောင်ဆယ်လာတွေကောင်ဆယ်လာတွေဆွေးနွေးခန်းတွေရှိရဲဆွေးနွေးခန်းတို့အဲ့လိုဟိုဘယ်လုံးနေဟိုအသင်းအဖွဲ့တို့အဲ့လိုသွားပြီးတော့ဆွေးနွေးလို့ရတဲ့ room လေးတွေဟို group လေးတွေရှိရဲခါရောက်ရှင်ဆယ်ယောက်လောက်ခုထားတဲ့ group လေးတွေအတူအဆင်မပြေရင် तू ကတစ်ယောက်ကပြော6ယောက်လောက်ကဝိုင်းပြီးအကြံဉာဏ်ပြီးဆွေးအားပေးတာမျိုးတွေပေါ့အဲ့လိုမျိုးတွေလိုအပ်နေပြီးတော့အဲ့လိုမျိုးတွေလုပ်ပေးသွားဖို့ရှိပါတယ်ဆွမ်းနာပြောသလိုပဲမိတို့အဖြေရှာမှာကျောင်းကိုသွားပြီးပြစ်တင်လို့လည်းမရတော့ဘူးနောက်တစ်ခါဆိုလို့မျိုးမဖြစ်အောင်လုပ်ကိုလုပ်ရမှာဆိုတော့ဒီကျောင်းမှာ तू ပြောလိုက်ပြီးထားလိုက်ပါတော့ဒီကျောင်းကလူကပြောလိုက်တယ်ဘာကြောင့်ပြောလိုက်တာလဲသွားပြီးတိတိကျမေးရမယ်ကျောင်းကလူကိုလည်းသွားမေးရမယ်ဘာကြောင့်လဲဆိုရယ်အဖြေကိုရှာမယ်သူကဆိုလိမ့်နာမလိမ့်နာကြီးမှန်ပြောရည်မပြောရည်ခဏထားအဖြေတစ်ခုရှာရမှာဒီလိုမျိုးကိစ္စမဖြစ်အောင်ရှုံချမယ်အစားဒါမျိုးတွေမဖြစ်အောင်လို့မေးလို့ကပြောဖို့ပြောမှာအခုဆိုကြည့်လေဒါကျောင်းဘက်ကပြောသလိုရှိရင်ဒီကလေးဘက်ကလည်းပြောရရရှိရယ်ကလေးကိုလည်းဟိုဒီ6တယောက်ဆုံးရှုံးသွားတာဘာရေးကြည့်လို့လဲဟုတ်တယ်မလားအဲ့လိုပြောတော့ဒီ6တယောက်ဆုံးရှုံးသွားတာအချောင်းလို့မတွေးနဲ့လူတယောက်လို့ပဲတွေးဟုတ်တယ်မလားလူလို့မတွေးလို့ဖြစ်တဲ့ကိစ္စတခုကြီးအခါကြီးအကုန်လုံးကလူလို့တွေးရမှာဟဲ့တို့မှသူအဖွားကိုသူရှာကျွေးနေရယ်မိသားစုကိုရှာကျွေးနေရယ်လူတယောက်ပြီးတော့ကြောင်းကောင်းကောင်းမှအလုပ်လုပ်တယ်ဆိုရယ်အမစဉ်းစားကြည့်ဝင်ငွေရလည်းကောင်းမိသားလေဝင်ငွေကောင်းတဲ့လူတယောက်တတ်မိုးရှိရယ်လို့ပြောလို့ရဒီခေတ်ထဲမှာဒီလူတယောက်ဆုံးရှုံးသွားတာဒါနဲ့တော့ဆုံးရှုံးမှုပဲလေအဲ့တော့ဘာကြောင့်ဆုံးရှုံးသွားတာလဲအဲ့ရနင့်နာမျိုးမဖြစ်အောင်မပြောရမှာနှမျိုးကိုအရင်ကောင်းတယ်လေဟုတ်တယ်မသူကသူအချောက်ပြတာခဏထားအောင်တော့မိဘကိုရှာကျွေးနေသူတေဝကဒီအဖွားတက်ဘူးသူလာရှာကျွေးမှာလေအခုပြောနေလူကြီးကျွေးမှာလားပြောနေလူလည်းကျွေးမှာလည်းမဟုတ်ဘူးလေအဲ့တော့ပြောရရင်ရမှာရက်ပြီးတော့အဖြေရှာပြီးတော့ဘာလို့ပြရမလဲဆိုတာပြီးပဲတွေးရမှာကျင်နာတဲ့နှလုံးသားလေးနဲ့တော့အရင်ကြည့်ပေးနော်နှလုံးသားထဲမှာလူထဲမှာကျင်နာတဲ့နေရာတော့ရှိ ਉ ရှိရယ်မရှိ ਉ ဆိုတဲ့လူမျိုးကမဖြစ်နိုင်ဘူးရှိရယ်အဲ့ကျင်နာတဲ့အတူလေးနဲ့သူ့ဘာကြောင့်ဒီလိုမျိုးဖြစ်ရတာလဲဆိုရဲဟာကိုအကောင့်တစ်ပတ်ကနေတွေးမျိုးစုံအဖြေရှာအဲ့လိုမျိုးမဖြစ်အောင်လုပ်ပေးကြမယ်ထားလိုက်ပါတော့အခု LGBT သူကလုံးဝတေးချပြီလားသူဂေးတယောက်ဖြစ်တော်မှာလားတုံမိုင်းဖြစ်တော်မှာလားဆိုတော့တေးချစုံစမ်းတေးချမင်းကိုသားသမီးကိုကိုယ့်ရဲ့ပဝန်းရံကလေးကိုမေးโอเคသူလုံးဝတော့ဒီလမ်းကိုဘယ်သူလျှောက်တော့မှာဆိုရင်အဲ့လမ်းလျှောက်တော့မှာအဲ့တဲ့ကောင်းတဲ့နေရာပဲပေးချတော့ဟုတ်တယ်မလားမဟုတ်လို့ကိုကသွားပိတ်ပြင်မယ်ဆိုနောက်ပိုင်းမလို့အလားအတဟိုင်ဖြစ်လာမှာဥပမာယောဂါဖြစ်လာတာမျိုးတွေဘာမျိုးတွေဖြစ်လာမယ်ဟုတ်တယ်မလားဟိုဆုံးရှုံးမှုနာမှုတွေပြီးရင်လမ်းမရောက်သွားခဲ့သည်ရှိတော့ဒီကလေးကဆုံးရှုံးသွားမှာလေအဲ့တော့ဘောင်မခက်ဖဲနဲ့မတားစီဖဲနဲ့ဘယ်လိုမျိုးလုပ်ပေးရမလဲဥပမာကျောင်းနေမှာဆိုလည်းအဲ့လိုပဲကျောင်းနေမှာဒီ LGBT မှမဟုတ်ဘူးနော်အခုဆိုတက်ငယ်မရင်းနေဖြစ်နေတက်ငယ်မရင်းဘာကြောင့်ဖြစ်တာလဲအခုဆိုပြောရဲဒီတက်ငယ်မရင်းကျင့်တဲ့သူကိုဝါပြီးတော့ပဲဟိုတည်တံပေးတည်တံပေးတော့ဟုတ်ပြီထားလိုက်ပါတော့အခုတို့အားလုံးပြောတယ်တည်တံပေးလိုက်ပြီတည်တံပေးတော့ဒီတက်ငယ်မရင်းရက်သွားမှာလားမရက်ဘူးလေအဲ့တော့မရက်တော့ဘာလို့မင်းတို့ကာခွေရတော့မှာကာခွေရတော့မှာဖြစ်တဲ့ဒီကျောင်းနေမှာကလေးနဲ့ပတ်သက်လို့ဒီ set addition နဲ့ပတ်သက်လို့ပညာပေးရမှာကလေးကိုကလေးတို့ဒီဟာနဲ့ပတ်သက်လို့ပညာပေးတော့မှာကလေးရာကိုရင်ကသူကာခွေလို့ရမှာလေကာခွေလို့ရတဲ့ကိစ္စမဖြစ်တော့ဘူးလောက်တဲ့လူကလုံနေအောင်ပါပဲဒါပေမဲ့အဲ့လောက်တဲ့လူတွေမလုံအောင်လေဟိုအသိပညာပေးရမယ်ဒီကလေးကိုလည်းသိပညာပေးရင်ဒီကိစ္စဖြစ်မှာမဟုတ်ဘူးအဲ့လိုပဲဒီ LGBT အရေးမှာလည်းအဲ့လိုပဲဒီကိစ္စတွေဘာကြောင့်ဖြစ်နေရလဲအဖြေရှာဖိနှိပ်မှုကတော့လုံးဝဖိနှိပ်မှုကအခုချိန်ကြီးတော့ရှိနေတော့မယ်မေဦးလည်းဒါကြုံတွေ့နေရတာပဲအားလုံးလည်းသိနေတဲ့အတိုင်းပဲဟိုတရားဥပဒေစိုးမိုးမှုရှိရလဲပါတယ်တရားဥပဒေစိုးမိုးမှုရှိတဲ့အတွက်ဒီမိမရှာမှဒီ LGBT မှာဟိုယောက်ျားမိန်းမတွေလည်းဆုံးရှုံးမှုနဲ့တောင်မှုတွေလည်းအများကြီးအထူးကတော့တရားဥပဒေစိုးမိုးမှုရှိစေခြင်းနဲ့တရားကနေပြီးတော့ခိုင်မာမှုတွေနဲ့ဟိုလူတွေတော့ကာကွယ်ပေးမဲ့အခွင့်အလမ်းတွေနဲ့ကာကွယ်ပေးမဲ့ဥပဒေတွေအများကြီးရှိတဲ့နဲ့အဲ့တော့ဟိုဒီ LGBT မှာမဟုတ်နေရာပေါင်းစုံကနေပြီးတော့အားလုံးဝိုင်းပြီးရွှေ့ပို့ကြဖို့ရွှေ့ပေးကြဖို့လူတွေပေါ့ဝေကျွေးဆိုတာကိုပြောရမယ်ဆိုမိဘကဗုဒ္ဓဘာသာဖြစ်နေတဲ့အတွက်မိဘဝေကျွေးကတော့အပြည့်ဝရှုံးနေဘာလို့ဆိုတော့မိဘကဖျားကို
ဟိုယုံနေဖះကိုယုံနေဆိုတာထက်ကန်ကန်ကြီးဂျိုးကိုယုံတာဗုဒ္ဓဘာသာမေဘုဒ္ဓဘာသာဘာကြောင့်ဖះလဲမေမေကန်ကန်ကြီးဂျိုးကိုယုံလို့ဗုဒ္ဓဘာသာဖះလာကန်ကန်ကြီးဂျိုးဘာကန်ကန်ကြီးဂျိုးဆိုတာဘာလဲကိုလုံးကိုခံရမှာလေဟုတ်တယ်မလားကိုကောင်းတာလုပ်ရင်ကိုကောင်းတာခံရမယ်ကိုမကောင်းတာလုပ်ရင်ကိုမကောင်းတာခံရမယ်ဥပမာဝစ်ကြွေးတွေဘာတွေကိုခဏထားထားလိုက်အခုလူဟိုဗုဒ္ဓဘာသာတော်များဆိုသိတယ်ဟုတ်တယ်မလားပြုသူအစ်စ်ခံရသူကအဟောင်းပဲလေဟုတ်တယ်မလားအဲ့တော့ကိုခံရတာကိုဝေကျွေးရှိလို့ပဲတတ်မှတ်လိုက်အဲ့ဒါကိုမေတို့ကအခုနောက်ပိုင်းဆိုအဲ့လိုပဲတွေးတယ်။အော်ငါဝေကျွေးရှိလို့ငါခံရတာဒါပေမဲ့အဲ့ဒါကအစ်စ်ဖြစ်အောင်မတွေးဘူး။ဒါပြောရင်လူရှိလို့ရှိရင်အော်သူပြောရင်သူ့ဘာသူသွားလိုက်မယ်။အဲ့ဒါကိုမေမူလီတာပြန်ပွားပေးလိုက်တယ်။မေတ္တာပြန်ပေးလိုက်တဲ့ခါကျတော့ကိုမရတော့ဘူး။သူ့ရဲ့ attention ကိုမရတော့သူ့ဘာသူသူလုပ်တဲ့သူကသူ့ဘာသူအစ်စ်ဖြစ်ပြီးသူတန်ခံရလိုက်မယ်။မေတို့မတွေးတော့ဘူးပေါ့။အဲ့တော့အဲ့ဒါကိုတီးဖို့လိုလို့လေ။ဗုဒ္ဓဘာသာတော်တော်များများဆိုလို့ရှိရင်အခုပြောနေရဆိုနေရအကုန်လုံးရက်ကိုရက်ကမှာ။နော်ဘယ်နေရပဲကြီးကြီးမကောင်းပြောနေရလေ။မကောင်းပြောတဲ့ဟာကိုရက်ရမှာ။ကိုမကောင်းပြောရင်ကိုနောက်လိုက်လာမှာဆိုကိုတီးကိုတီးတင်တယ်။အဲ့တော့ကံကံကြီးကျိုးကိုလုံးကြီးကိုခံရမယ်အဲ့တော့ကိုလုံးကြီးကိုခံမယ်မခံချင်အစိုးရရှောင်းအခုဆိုရင်ဒါမေတို့ကပြောရမလားတိ6ဖြစ်တာရှေးဘွားအတိကျွေးမကောင်းခဲ့လို့ဟုတ်တယ်ဘာဖြစ်လဲမကောင်းခဲ့လို့ကိုခံမယ်ဒါပေမဲ့ကိုမမြင်အောင်နော်အတိဘွားကြီးရှေးဘွားကြီးကိုမမြင်အောင်ဒါပေမဲ့ယုံကြည်မှုတစ်ခုနဲ့တော့ပြောကြရတယ်ဒါပေမဲ့အဲ့ယုံကြည်မှုတစ်ခုနဲ့ပဲရတယ်ကိုဝိတ်ခံတယ်လို့ပဲသဘောထားလိုက်သူတို့ပြောတယ်လို့ဝိတ်ခံတယ်ဒါပေမဲ့ဘဝမှာတော့ကောင်းအောင်နေရတယ်ဒီဘွားရောက်လာပြီဆိုလို့ရှိရင်ဒီဘွားမှာမေဘလို့ကောင်းလို့နေရမယ်အဖြေရှာပြီးတော့ကောင်းတောက်လျှောက်နေခဲ့တဲ့အတွက်ကိုကိုနဲ့ပဲဆိုင်နေအဲ့တော့ကိုကိုလာပြောရတဲ့လူရှိနေတယ်သူဝိတ်ပြန်ခံရမှာလေအဲ့ဝိတ်ကိုကြောက်လာကံကိန်းကြီးကိုလည်းခံရင်တော့ရှေ့ဆက်သွားဟုတ်တယ်မလားဘယ်လိုမျိုးရှေ့ဆက်ပြီးအဖြေရှာမယ်ဆိုတာကိုသိတယ်နော်ခုမေဦးတငယ်ချင်းအကုန်သွားကြတယ်အကုန်လုံးလဲဟိုတက်နေတဲ့လောက်လေးလုပ်ပြီးတော့ဖွားကိုလုပ်ပေးကြမယ်မေဦးတူရဲ့ personal ကတော့29ရက်နေ့အခုတပတ်ခါပေါ့နော်မေမနေ့ပြန်ခီးသွားရမယ်ဟို30နေ့ပြန်ရောက်မယ်30ပြန်ရောက်မှာပဲရက်လည်းနေပဲမိမယ်ထင်တယ်ဖွားကိုတော်တွေ့ပြောမေဘက်ကနေတက်နေတာလေးမေလုပ်ပြီးဖို့ရှိပါတယ်လူတယောက်ကဟိုဒီ6ရက်မိမရဲ့ကျန်တဲ့အလုံးခေါင်းနဲ့ဖိထားလိုက်နော်ဒီလူတယောက်လူငယ်တယောက်အဖွားကိုရှာကျွေးနေတယ်နော်ဘွားကမှလူဘွားကြီးမှသိမကျင်တော့တဲ့အဖွားတယောက်ကိုရှာကျွေးနေရဘယ်လောက်ထိမုံမြက်လိုက်လဲဟုတ်တယ်မလားကြည့်လိုက်ရင်အမေဘယ်ဘာသာကပဲကြည်ဘယ်နေရပဲကြည်ကောင်းနေတာလေကောင်းနေတာလောက်တဲ့လူရောဆုံးရှုံးသွားတာဒါဘလို့ဖြစ်ဒါဆုံးရှုံးမှုတစ်ခုပဲပေါ့အဲ့ဒါကိုအလုံးဝိုင်းပြီးတော့ဖေးမှာပြီးတော့အကောင်းဆုံးလုပ်ပေးရမယ်ကိစ္စတစ်ခုလေတော့အဲ့တော့အလုံးမကောင်းတာပြောရတာဒီခုဘက်ကပဲဖြစ်ဖြစ်ဒီဘက်ကပဲဖြစ်အဲ့ပြောရတဲ့အကုန်ရက်ပါရက်ပြီးတော့အကောင်းဆုံးအဖြေရှာပြီးတော့ဘယ်လိုလုပ်ရမလဲဆိုရွှေလေးကိုဝိုင်းပြီးတော့အရွှေလေးဝိုင်းရွှေကြပါလို့မေးပြောချင်ပါတယ်ကျေးဇူးပါ